မင်္ဂလာပါဆရာနာရှင်ခေတ်ဆက်ဆက်မှာနာမည်ဆိုးနဲ့ကြော်ကြားတဲ့စစ်ကြောရေးစခန်းများစွာရှိပါတယ်။ရန်ကုန်မှာဆိုရင် UGI တို့ဘင်းအောင်လို့ဆိုတဲ့စစ်ကြောရေးစခန်းတွေဟာနှိပ်စက်တဲ့နေရာမှာအင်တာမားလူသိများထင်ရှားလာပါတယ်။အဲ့လိုပဲအထက်မြန်မာပြည်မှာရှိတဲ့မန္တလေးနန်းတော်ရွာဝင်းထဲမှာရှိတဲ့စစ်ကြောရေးစခန်းဆိုတာဟာလည်းနန်းတွင်စစ်ကြောရေးစခန်းဆိုပြီးနာမည်ဆိုးနဲ့ကြော်ကြားပါတယ်။အခုကျွန်တော်ဆက်သွယ်မေးမြန်းမှာကတော့ဒီနန်းတွင်စစ်ကြောရေးစခန်းထဲမှာတပတ်လောက်ညင်ပန်းနှိပ်စက်ခံခဲ့ရပြီးအိုးဘိုထောင်မှာတလားလောက်နေပြီးတော့ပြန်လွတ်လာတဲ့စာတင်သားတန်ဃာတော်တစ်ပါးဖြစ်ပါတယ်။ဆရာတော်ဘာကြောင့်ဖမ်းဆီးခံခဲ့ရလဲ။ဘလို့အဖမ်းခံရတာလဲ။စစ်ကြောရေးမှာဘလို့ညှဉ်းပန်းနှိပ်စက်ခံရတာလဲ။စတဲ့သူ့ရဲ့အတွေ့အကြုံတွေကိုဆက်သွယ်မေးမြန်းထားပါတယ်။ဒမတ်စတီးကတက်နေတဲ့ခမီးတိုင်းရင်းသားဦးစင်ဟာထောင်ကပြန်လွတ်လာပြီးတဲ့နောက်မှာတော့သူသတင်းသုံးခဲ့တဲ့မိုးကောင်းကြောင်းတိုင်းမှာဆက်လက်သတင်းသုံးခြင်းမရှိတော့ပဲတခြားလုံခြုံတဲ့တနေရာမှာသတင်းသုံးနေထိုင်လျက်ရှိပါတယ်။ဦးစင်မင်္ဂလာပါဗျာ။အော်မင်္ဂလာပါတဲ့ပထမဆုံးအနေနဲ့ဦးစင်ရဲ့ဘွဲ့နဲ့ဦးစင်ဘယ်ကြောင်းတိုက်ကလဲဆိုတာတပြည့်တော်အရင်ဆုံးမိန့်ပေးပါအောင်ခင်ဗျာဦးစင်ဘွဲ့နာမည်ကဦးမနိတာရာဦးစင်ကမိုးကောင်းဘိုက်ဇယဝတီကြောင့်မှာတင်းတုံးနေပါတယ်ဦးစင်ကဘယ်နေ့ဘယ်နေရာမှာဖမ်းဆီးခံခဲ့ရတာလဲဦးစင်က9လပိုင်း28ရက်နေ့ညနေ4နာရီခွဲဝန်းကျင်မှာလမ်း33 လမ်းကြားမှာဖမ်းခံရတာဖြစ်ပါတယ်ဆိုတော့အဲ့နေ့ကဘလို့ဖမ်းခံခဲ့ရလဲဆိုတာလဲမိတ်မအောင်ဖေ။ဒီဦးစင်းတို့စစ်ကြောင်းထွက်တော့စစ်ကားနဲ့စီရောက်လာတယ်အတံပုံးတွေခွေ့တယ်တနက်နဲ့လိမ့်ပစ်တော့ဦးစင်းတို့ဘယုတ်ဟိုဝယုံသုံးခါဖြစ်ပြီးတော့ဦးစင်းတို့ထွက်ပြေးတဲ့အချိန်မှာဦးစင်းတို့ကြတော့တနက်နဲ့နှစ်ချက်ပစ်တယ်ပေါ့နော်။တနက်နဲ့နှစ်ချက်ပစ်တော့ဦးစင်းရဲ့ခြေတလုံးအောက်မှာညာဘက်ခြေတလုံးအောက်ကိုပဲမှန်လေ။ဆက်ထိတာပေါ့နော်။ဒီအစစ်လားရဘာကြည်လားဆိုတော့ဦးစင်းဒီကြကြမတိကွေးလိုက်ပါဘူးအဲ့ဒီမှာဦးစင်းကိုတနက်နက်ဖြစ်ပြီးတော့ဦးစင်းချက်ပြေးဖို့လုပ်တဲ့အချိန်မှာစစ်သား၂ယောက်ရဲ၂ယောက်ကဦးစင်းကိုတနက်နက်ချိန်ရတယ်ဦးစင်းကိုဝတ်နေဆိုပြီးတော့ပြောပြီးတော့ဦးစင်းကိုဝတ်နေခိုင်းတယ်အဲ့ဒီအချိန်မှာဦးစင်းကိုသူတို့ရောက်လာပြီးတော့ဦးစင်းကိုနောက်ပြန်လက်ထိုက်ခတ်တယ်နောက်ပြန်လက်ထိုက်ခတ်ပြီးတော့အဲ့မှာသူတို့တနက်တင်နေနဲ့ဦးစင်းကိုရိုက်တယ်ပြီးတော့ပြောဆိုတာပေါ့ဒါမင်းတို့နေနေမနေလို့ငါတို့ဒုက္ခရောက်နေတာမင်းတို့အေးအေးဆေးဆေးမနေဘူးငါတို့တော်တော်ဒုက္ခပေးတဲ့ကောင်လေးဆိုတော့ပြုတ်ပြီးတော့ရိုက်ပါတယ်ဗျဆိုတော့အဲ့လိုရိုက်နေပြီးတော့တို့ကဘယ်ကိုခေါ်သွားလဲဗျအဲ့ဒါပြီးတော့ဦးစင်းတို့ကိုကားပေါ်ပြစ်တင်ပြီးတော့အဲ့ဒီကားပေါ်ကိုမတင်ခင်ပဲဦးစင်းတို့ကိုတော်တော်များများရိုက်ပါသေးတယ်ဦးစင်းတို့ကိုရိုက်ပြီးတော့ကားပေါ်မှာလည်းပဲဦးစင်းတို့ကိုရိုက်သေးတယ်ခြေထောက်တွေနဲ့လည်းခေါင်းလေးကြီးပဲကန်ပါတယ်သူတို့ခြေထောက်တွေနဲ့ကန်တယ်ဒီဦးစင်းတို့ကိုတော့ဆောက်သူတို့တက်ဆွေးထားတဲ့ဆွေးဆေးကိုလမ်းမစိချောင်းလမ်းဆစ်စီကိုလိုက်အင်ဒိုယာဖေယမှာသူတို့သက်ဆွေးထားတဲ့အင်ဒိုယာဖေယကိုခေါ်သွားတယ်။အဲအင်ဒိုယာဖေယမရောက်ခင်လမ်းမှာပဲကားပေါ်မှာပဲတော်တော်များများရိုက်ပါတယ်။တမဒါဆိုရင်သူတို့ကကားပေါ်မှာဒီရိုက်ရင်နဲ့ရင်တန်းလန်းနဲ့ပဲသူတို့တက်ဆွေးထားတဲ့အင်ဒိုယာဖေယကိုခေါ်သွားတာပေါ့။ဟုတ်ကဲ့။ဦးစင်းတို့ကိုအင်ဒိုယာဖေယရောက်တော့ဦးစင်းတို့ဓာတ်ပုံရိုက်တယ်။ဦးစင်းတို့စစ်ချောင်းမှာဦးစင်းတို့တန်ခါသမတ်ကစစ်ချောင်းကမတုံးတဲ့ဒီနေတွေနဲ့ဆိုင်းဘုတ်တွေနဲ့ပြီးတော့ဓာတ်တွေလည်းပါသေးတယ်ဗျဓာတ်တွေရောလက်စီပလင်းတွေရောအဲ့ဒါတွေနဲ့ဥစဉ်တို့မသုံးတဲ့အသုံးမပြုတဲ့ဟာတွေလို့နဲ့ဥစဉ်တို့ဓာတ်ပုံရိုက်တယ်ဓာတ်ပုံရိုက်ပြီးတော့ဥစဉ်တို့ကိုအချုပ်ကားပေါ်တင်တယ်အချုပ်ကားထဲမှာဥစဉ်တို့ကိုအဝတ်အစားပေးတယ်စွကျစ်တစ်ထည်ရယ်ပုစုတစ်ထည်ရယ်ပေးတယ်အဲ့ဒီမှာအဝတ်လေးဆိုပြီးတော့ဥစဉ်တို့ကအဝတ်လေးခိုင်းတယ်အဝတ်လေးခိုင်းတော့ဥစဉ်တို့ကဒီပုစုကိုတင်းပိုင်လို့ဝတ်တော့ဟဲ့အောင်မြေတင်းပိုင်လို့မဝတ်နဲ့ပုစုလို့ဝတ်ဆိုပြီးတော့ဥစဉ်တို့ပြောဆိုဆီဆိုပါတယ်ခဲ့ရှင်ပြမိတ်နဲ့အတိုင်းဆိုလို့ရှိရင်တပည့်တော်တို့မကြခဏကြားသိနေရတယ်လို့ပဲဒီသူတို့ဝါရဖြတ်မှုအတွက်ဆင်ထားတဲ့တက်တွေနဲ့ရှင်ပြတို့ဓာတ်ပုံရိုက်တာဗောလေပြီးလို့ရှိလို့ရှိရင်လည်းဒီဝိနီနဲ့အညီเนาะလူ့ကိုလဲတာမျိုးမဟုတ်ဖ ೇನೆ တခါတည်းတန်းပြီးတော့ပဲဟိုအဝတ်စားတန်းပြီးတော့လဲပလိုက်တဲ့သဘောပေါ့เนาะဆိုတော့အဲ့ဒါပြီးတော့သူတို့ကဘယ်ကိုဆက်ခေါ်သွားလဲဖေဟုတ်ကဲ့နန်းတွင်ကိုခေါ်သွားပါရောတမနန်းတွင်စစ်ကြောရေးစခန်းနဲ့ရောက်ချင်းကြုံတွေ့ရတဲ့အခြေအနေကိုလည်းမိန့်ကြားပေးပါအောင်ဗျာ။ဟုတ်နန်းတွင်ကြီးရောက်တော့ဦးစင်းတို့ကိုနာမည်တွေမေးတယ်၊နေရာလိပ်စာတွေမေးတယ်၊ဖေးနာမည်တွေမေးတယ်။ပြီးတော့ဦးစင်းတို့အဲ့ဒီစာရင်းတွေပေးပြတာနဲ့ဦးစင်းတို့ကိုဖားခုံခိုင်းတယ်ပေါ့နော်။ဦးစင်းတို့သွားမဲ့ဦးစင်းတို့အဆောင်ကိုသူတို့ဦးစင်းတို့ကိုချုပ်ထားမဲ့အချုပ်ခန်းထဲထိဦးစင်းတို့ကိုဖားခုံခိုင်းတယ်။ဖားခုံပြီးတော့ဖားခုံတာက3မိနစ်လောက်ပေါ့။တမင်းလောက်ဖောက်ခုံခိုက်ပြီးတော့ဦးစင်းတို့ကိုဒူးထောက်ခိုင်းတယ်ဒူးထောက်ပြီးတော့ဦးစင်းတို့ကိုဒီကက်တရာလမ်းပေါ်မှာပဲ
ဥစဉ်တို့ကိုလမ်းလျှောက်ပြီးတော့ဒူးထောက်ပြီးတော့လမ်းလျှောက်ပြီးတော့ဥစဉ်တို့ကိုအချုပ်ထားမယ်အချုပ်ခံလေးအထိဥစဉ်တို့အဲ့ဒီချီကိုဥစဉ်တို့ဒူးထောက်ပြီးတော့လမ်းလျှောက်ခဲ့ရတယ်ပေါ့ဆက်မိတ်ပါအောင်ဗျာကတည်းကလည်းကဒီမင်းကြီးမညာတွေအစုတွေနဲ့ဒီမှာပြီးတော့နေရာလေးပူထားတာတနင်္ဂနွေပူထားတဲ့ကတည်းကလမ်းမှာပေါ့နော်ဥစဉ်တို့ကဘယ်လောက်ကြည့်တော့ဖြစ်ခဲ့လဲဆိုရင်လမ်းမလျှောက်နိုင်တော့လို့အရိတ်ခံပြီးတော့ဥစဉ်တို့နားတယ်အဲ့ဆိုတော့ဥစဉ်တို့မလျှောက်ဘူးဆိုတာနဲ့နောက်ကရိုက်တယ်ဒါကြီးအမေရိုက်လေရိုက်ပြီစေတော့ခဏတော့နောက်အောင်မယ်ဆိုပြီးတော့အရိတ်ခံပြီးတော့ဥစဉ်တို့နားခဲ့ရတော့ဒီမှာဒါဆိုရင်ကြားရတာတော့တော်တော်စိတ်မကောင်းစရာပဲပေါ့နော်ဆိုတော့တို့ကဒီလူပုဂ္ဂိုလ်တွေမကောက်ဘူးရဟန်းတန်ဃာတွေကိုပါဒါညံပန်နှိပ်စက်တဲ့အခြေအနေပေါ့ဗျာဆိုတော့အရှင်ဘုရားအဲ့ဒီမှာစစ်ကြောရေးလည်းဖြတ်ခဲ့ရမှာပေါ့လေဆိုတော့စစ်ကြောရေးမှာရောတို့ကဘာတွေကိုများအဓိကအရှင်ဘုရားတို့မေးမြန်းလဲဗျာဟုတ်စေကြောရင်မှာတော့ဥစဉ်တို့ဘာလို့ဆန္ဒပြတာလဲဆန္ဒပြတဲ့ခံယူချက်တွေမေးတယ်ပြီးတော့စေကြောင်းထဲမှာဘသူတွေပါတယ်မေးတယ်ပြီးတော့ဥစဉ်တို့ကိုဘာမေးတော့ဆိုရင်ဘာလို့ဆန္ဒပြတာလဲဒီခေတ်ရဲ့အစိုးရကမင်းလင်လို့ဒီလိုမျိုးတပ်မတော်ကအာဏာထိုင်ရတာဆိုပြီးတော့သူတို့ဥစဉ်တို့ပြောပါတယ်ဒါပေမဲ့ဥစဉ်တို့ကအဲ့ဒီအချိန်မှာသူတို့လက်ထက်မှာဆိုတော့ဥစဉ်တို့ကဒီထိုင်လန်အနေနဲ့အသက်ကြောင့်ဦးဇင်းတို့ကတော့သူတို့ရဲ့အလိုက်တတိလေးနဲ့ခြေပြေးခဲ့ရတော့တယ်ခင်ဗျာ။အဲ့ဒီနန်းတွင်းစစ်ကြောရေးစခန်းမှာရောဘယ်နှစ်ရက်လောက်နေခဲ့ရလဲခင်ဗျာ။အဲ့ဒီမှာကြုံတွေ့ခဲ့ရတဲ့နေ့စဉ်အခက်ခဲကိုလည်းသိပြရစေ။နေ့စဉ်ကြုံတွေ့ရတဲ့အခက်ခဲကတော့ဒီမနက်ပိုင်းဆိုရင်မနက်9နာရီ10နာရီလောက်ဆိုရင်ထမင်းထုတ်လေးလာပို့တယ်ကြာ။ထမင်းတစ်ခုလေးပဲ။ထမင်းတစ်ခုလေးပဲထမင်းထုတ်အသေးလေးလာပို့တယ်။အဲ့ဒီထမင်းထုတ်လေးကိုဦးဇင်းတို့ကမစားနိုင်လည်းပဲတလုံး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 ဝင်အောင်စားပြီးတော့ဒီဟာသမီးတွေကိုအပြင်မှာခိုးရလာတဲ့အချိန်မှာခိုးရကိုကျိုးပွားတဲ့ကြေးပေးလိုက်တယ်ကြွကြဲအဲ့ကိုကြတော့ခြံထားရတယ်တခါကြီးအဲ့ဒီကြွကြဲအဲ့နဲ့ဦးစင်းတို့အလေးသွားရပါတယ်တခါကြီးအဲ့ဒီမှာတိတက်အင်တာမရှိပါဘူးဦးစင်းတို့အခန်းထဲမှာတိတက်အင်တာမရှိတဲ့အတွက်ကြောင့်ဒီကြွကြဲအဲ့လေးကိုခြံထားပြီးတော့အဲ့ဒီကြွကြဲအဲ့လေးနဲ့ဦးစင်းတို့အလေးသွားရပါတယ်အဲ့ဒီအလေးသွားပြီးတာနဲ့အဲ့ဒီကြွကြဲကိုခြီးပြီးတော့အပြင်ကိုလွတ်ပြရပါတယ်တခါကြီးပြောနေခင်းကြတော့လည်းပဲဦးဇင်းတို့သမင်းကျွေးတယ်ဆိုရင်သမင်းထုတ်တထုတ်လေးပါပဲပြီးတော့ရေတွေကြတော့လည်းပဲနန်းနဲ့ဒီတောက်ရေပေါ့နော်ဒီ6ရက်လုံးလုံးကတော့ရေမချိုးခဲ့ရဘူးပေါ့တောက်ရေကြတော့လည်းပဲသူတို့ပြေးတဲ့တောက်ရေကရေတွေကနောက်နေတယ်အထင်မှလည်းအမုံတွေပါတယ်ပြီးတော့ရေတန်းဘူးကသူတို့လာပြေးတဲ့ရေတန်းဘူးကလည်းမတန်းဘူးရေကလည်းနန်းတယ်အဲ့ဒါတွေကိုတောက်ပြီးတော့ဦးဇင်းတို့နေခဲ့ရပါတယ်တမန်ဖျားဒါဆိုရင်ဒီအခြေအနေတွေကရဟန်းတန်ဃာတွေအတွက်ဆိုလို့ရှိရင်ပို့လို့တော်မှာဒါဆင်းရဲဒုက္ခရောက်ခဲ့ရတဲ့အခြေအနေပေါ့လေဆိုတော့ဒီလိုကျူးလွန်တဲ့လူတွေကိုအဲပြီးလို့ရှိရင်စေခိုင်းတဲ့လူတွေကိုရှင်ဘုရားအနေနဲ့ဘာများမိန့်ကြားလို့လဲဖေ။ဘလို့ခိုင်းလိုက်ခြင်းလဲဒီလူတွေကတော့ဒီလူလောကကြီးထဲမှာမရှိသင့်တဲ့လူမိတ်ဆာတွေလို့ဥစဉ်ကတော့ခိုင်းနိုင်ကြပါတယ်ခင်ဗျာ။ဒီလူလောကမှာမရှိသင့်တဲ့လူတွေပါဒီပုဂ္ဂိုလ်တွေကဟုတ်ဓမ္မဆိုအဲ့ဒီနန်းဝင်းစစ်ကြောရေးစခန်းကနေရှင်ဖျားတို့ဥပုထောင်ကိုတန်းပို့လိုက်တာလား။ဟုတ်ဦးစင်းတို့ကိုဒီ6ရက်ပြည့်တော့ဦးစင်းတို့ကိုယမန်ရေဝင်ဆိုပြီးတော့ဦးစင်းတို့ကိုအမတ်ရှိရေးစခန်းမှာတညအိတ်ရတယ်အမတ်ရှိရေးစခန်းမှာအမတ်ရှိရေးစခန်းမှာတညအိတ်တယ်ပြီးတော့နောက်တော့ခရိုင်ရုံးဝင်သွားပြီးတော့ဦးစင်းတို့ယမန်ယူတယ်ယမန်ယူရတာနဲ့အချုပ်ကပေါ်မှာပဲဦးစင်းတို့ကိုအချုပ်ကနဲ့ပဲဦးစင်းတို့ကိုဥပုပို့ရတယ်ခါတယ်ဥပုထေးရောက်တော့905သမားတွေကြီးပဲဦးစင်းတို့ကိုတည်တန့်ထားတဲ့ဒေ30ဒေ20အခန်းမှာအယောက်50ဦးစင်းတို့ဒီ905သမားတွေနဲ့ပဲလူတွေနဲ့ပေါ့ចောင်းသားတွေနဲ့ဟောအတူတူနေခဲ့ရပါတယ်ခင်ဗျာ။ဦးဝထောင်ရောက်တော့ဘာတွေများထပ်ပြီးတော့မှကြုံတွေ့ခဲ့ရတာမျိုးရှိသေးလဲဗျာ။ဒီ6လပိုင်း19ရက်နေ့ပေါ့နော်။ဒေါ်အဆန်းစုကြည်ဒကမကြီးဒေါ်အဆန်းစုကြည်ရဲ့မွေးနေ့မှာဦးစင်းတို့ဥပုထောင်မှာဦးစင်းတို့ဆန္ဒပြပါသေးတယ်ခင်ဗျာ။ဒါကမှဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာမနေ့ပိုင်းကတော့စပြတာတော့မိန်းကလေးတွေကစပြတာပေါ့နော်ဒီမိန်းကလေးအချင်းချောင်ဘက်ကမိန်းကလေးအချင်းချောင်ဘက်ကမျိုးသမီးအချင်းချောင်ဘက်ကမျိုးသမီးတွေကမနေ့ပိုင်းမနေ့အစောကြီး9နာရီ10နာရီလောက်သူတို့ကပဋ္ဌာန်းရွတ်တယ်လို့ဦးစင်းတို့ကြားပါတယ်ဦးစင်းတို့ဒီဘက်အမျိုးသားတွေအဆောင်တွေဘက်မှာကြတော့မနေ့9နာရီစတာနဲ့ဦးစင်းတို့ယောက်ျားလေးတွေမှရင်ညဖက်တနခါလင်းအင်ဂျီအဖြူဝတ်ပြီးတော့ညာဘက်မျက်နှာတနခါလိုက်လို့အင်းဒီအချိုးတို့တော့ဦးစင်းတို့ပထမဆုံးလက်ခုပ်တီးကြတယ်ပေါ့အချက်ပေးကြလက်ခုပ်တီးကြတယ်လက်ခုပ်အကုန်လုံးဝိုင်းတီးကြတယ်ပြီးရင်အမေစုကျမ်းမာပါစေဆိုပြီးတော့ဦးစင်းတို့ခြေခါလောက်တော့ဦးစင်းတို့អော်တယ်ပြီးရင်
ဒီတိစာတခြင်းဆိုတယ်ဒီတိစာတွေ့တိစာတခြင်းဆိုပြီးတာနဲ့ဒီဖန်စီသားတော့ခေါင်းဆောင်များဖန်စီသားတော့ပြည်သူများဖန်စီသားတော့ကျောင်းသားများလွတ်ပြီးဥစဉ်တော့ပေါ်ပါတယ်ဗျာအဲ့ဒီအော်ဘီတဲ့အချိန်မှာပဲဥစဉ်တော့ဒီသူတို့ထောင်ဝန်ထမ်းနေတဲ့ရေးတွေနဲ့ကလာပြီးတော့တချို့ဥစဉ်တော့ကအပေါ်တုံးထက်ဆောင်မှာဥစဉ်တော့အပေါ်ထက်ဆုံးဖြစ်တယ်ဥစဉ်တော့နေတဲ့နေရာပေါ်ထက်ဆုံးဖြစ
jaro, hambiro, teniaya, a chocado, chipiro, tomaji de opura la, de opura lisura, ozeno matiao, ozeno jaro, bonsa tankaintare, go, mokaitare, bono, ozeno, chilule miagiba, ozeno. Piro jola donze anima, ubutor anime, pianola, bono. Okay. So, a tema, yane, nisa can hare, tenijo, a gusuin, shimpia. ဘာရောဂါဝေဒနာတွေများခံစားနေရတာရှိတယ်ဗျာ။ဘာဝေဒနာတွေခံစားနေရလဲဆိုတော့တစ်ခါတလေဦးဇင်းကခေါင်းကိုက်တယ်တကယ်။သူတို့ရိုက်တဲ့တန်တုပ်ကဒီတန်တုပ်ကမှာရာဘာပတ်ထားတဲ့ဒုံးနေဆိုတော့တမပါဗျာ။အပြင်ဒဏ်ရာတော့မရဘူးအတွင်းဒဏ်ရာတော့ရတယ်။သူတို့ရိုက်တဲ့ခေါင်းကိုခေါင်းကြီးရိုက်တာပါရိုက်တာတော့ဒါပေမဲ့ခေါင်းမကွေးတော့ဘူး။ခေါင်းကဘူးပဲဘူးပဲ။ဒီအထက်မှာတော့တော်တော်များ
哦，好嘅，你讲嘛，好。来就来，你隆重你家吧，来就好。ကျွန်တော်ကတော့မြန်မာနိုင်ငံသတင်းဌာနရဲ့သတင်းတော့မေမေပါ